နေနီခင်ဆောင်ရဲ့အတန်အတိုင်းချွတ်ဆွတူရာကြောင့်နာမည်ကြီးလာခဲ့တဲ့မင်းတန်ရန်ပြည်သူများအားလုံးပဲမင်္ဂလာပါရှင်လူသူမရှာနာမည်သူမရှာဆိုပြီးတော့ရှိတယ်လို့မျိုးလောကကြီးမှာတူညီတဲ့အရာတွေများစွာရှိနေပါတယ်ဒီအချိန်မှာနာမည်ကြီးပြီးတော့အောင်မြင်မှုရရှိချင်တဲ့အနုပညာရှင်တွေနဲ့တွေ့ရကြရွှင်လေးမကြာခဏဆိုသလိုပဲထွက်ပေါ်လာတတ်ပါတယ် အခုနောက်ပိုင်းဆိုတော့ရဲ့အတန်နဲ့ချွတ်ချွတ်တူအောင်တီဆိုနိုင်တဲ့သူတွေကလည်းတယောက်ပြီးတယောက်ရှိလာခဲ့ပါတယ်အခုတစ်ခေါက်မှာတော့ဂီတလောကမှာနေရာတစ်ခုရှူထားနိုင်တဲ့နေနီခင်ဆိုရဲ့အတန်နဲ့ဆင်တူတဲ့သူဆိုပြီးတော့လူပြောများနေကြတာကတော့မင်းတန်ရံပဲဖြစ်ပါတယ် မင်းတန်ရံကLGBTတယောက်ဖြစ်ပြီးတော့အမ်ဖလက်ဆိုတော့တယောက်ဖြစ်ပါတယ်အဆိုပိုင်းကိုဝါသနာပါလာကြောင့်ဘာတွေနဲ့စားတောက်ဆိုင်တွေမှာအမ်ဖလက်တီဆိုရင်လည်းအသက်မွေးဝမ်းကြောင်းပြုနေတာဖြစ်ပါတယ်ဒါပေမဲ့လည်းမင်းတန်ရံရဲ့ထူးခြားတဲ့အတန်ကြောင့်လူအများကသတိထားမိလာခဲ့ကြပါတယ်မင်းတန်ရံကအမ်ဖလက်သချင်းတီဆိုပြီးဆိုရင်နီနီခွန်ဆိုသချင်းကိုသာအဓိကရွေးပြီးတော့တီဆိုလို့ရှိပါတယ်ဒီဆ
ဒီနေ့ကျွန်တော်တို့ကဘာလို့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 ဒီနေ့ကျွန်တ
ခဲ့ရတာဖြစ်ပါတယ်သူတချင်းလေးကိုအများဆုံးနားချောင်တာဖြစ်လို့တချင်းတိုင်းလိုလိုအလွတ်ရနေတာဖြစ်ပြီးနီနီခင်စောရဲ့စိုးပုံစိုးဟန်တွေကိုပါမှတ်မိနေကြတာဖြစ်ပါရင်ဒါကြောင့်မို့လဲ Amplet တချင်းဆိုတဲ့အခါမှာနီနီခင်စောလိုအတန်ဟန်ပုံစံနဲ့အများဆုံးဆိုဖြစ်ပြီးတော့ပရိသတ်တီကလည်းနီနီခင်စောကကလုံးလေးဆိုပြီးတော့ချစ်ခင်အားပေးကြတာဖြစ်ပါရင်နီနီခင်စောကလုံးလေးအဖြစ်ကိုအားပေးရအောင်လဲသူကခြေနဲ့နေရဖြစ်ပါရင်တချို့ကလည်းအာယုံဆိုင်ခံကြတာကြောင့်အခုလိုနီနီခင်စောရဲ့အတန်နဲ့တူအောင်တမင်လို့ဆိုတာဆိုပြီးတော့ဝေဖန်ဆိုကြပါရင်တကယ်တော့မင်းတန်ရန်ကနီနီခင်စောကိုအရန်ချစ်တာကြောင့်အတန်ကိုနားရင်ဆွဲပြီးတော့တူနေတယ်လို့ဖြစ်နေရတာပါ။ငကုအတိုင်းကသူ့ရဲ့ပင်ကိုအတန်ကနီနီခင်စောလိုအတန်ပါဝါကြီးပြီးတော့စူးရှတဲ့အတန်ဘက်ကိုသွားတာကြောင့်အတန်စင်တူလာရတာဖြစ်ပါရင်မင်းတန်ရန်ကနီနီခင်စောကိုရှင်ပြန်လို့စိတ်မရှိပဲဂျေဆုရှင်တယောက်လို့သဘောထားရလဲဖြစ်ပါရင်အခုလိုအမ်ပလက်လောကမှာနေရာတစ်ခုရလာတာကနီနီခင်စောကြောင့်ဆိုပြီးတော့သတ်မှတ်ထားပြီးနီနီခင်စောကိုအပြစ်မှာတွေ့ပြီးတော့ဂျေဆုတင်စကားပြောချင်နေတဲ့သူပါမင်းတန်ရန်ကနီနီခင်စောတချင်းတွေကိုခွင့်မတောင်းမဲတီဆိုခဲ့မိတဲ့အတွက်လည်းအရန်ကိုအားနာနေရပါတယ်။ဒါအပြင်အခုဆိုရင်တော့မင်းတန်ရန်ကတက်တော့မှာဆိုရင်လေလူအများရဲ့အားပေးချစ်ခင်မှုတွေကိုရရှိနေပါတယ်။ဒါကြောင့်မို့ပရိသတ်တချို့ကတော့မင်းတန်ရန်ကိုကိုပိုင်တချင်းနေတီဆိုဖို့အကြံပြုတာတွေရှိလာပါတယ်။မင်းတန်ရန်ကလည်းကိုပိုင်တချင်းနေဖန်တီးပြီးတော့တီဆိုတော့မှာဖြစ်ပါတယ်။ပရိသတ်ကြီးနေနဲ့ရောမင်းတန်ရန်ရဲ့အတန်ကနီနီခင်စောအတန်နဲ့တူလားဆိုတာကို comment လေးထဲမှာပြောခဲ့ပေးပါဦး။ဆုံးထိကြည့်ရှုပေးလို့လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။